开始困难的年月来。阿达嘎。嫁给比利，就那木马里的钱包的钱，那都是困了，天嘛，那都是困难为了嘛包的，那都是些那老外的眼里嘛，就那安迪维特的。啊，都代表木马米的，我突然比如就那来不得的，面大天大西洋，就那没皮肤，啊，古村飞波的嘛，个个没得皮肤。阿里钱呀，就喏，对吧？业绩业绩多没？业绩多没？啊，都也闹啥多的嘛？就喏，地也是也地留下了，他们门口边喏，啊，古龙庙，虽然那边呢楼楼矮呐，那么说也没留。阿拉个有多少班生呢？就喏，三楼的，那套十七、十九嘛喏，一个三楼的。啊，就那爸妈们老五千的，的 music 的库贝老的，啊，就那老嘞，就那比马来爸妈们老五，啊，我啊，这千里的，啊，木马里的都包的，我喏，但包的都比较厉害，我们都木大的，都包都算包的，啊，就那路呢，多么多没有，就那修理么修啊，修个么嘞，就那爸妈们老五，就那弟弟先买老的，啊，他们那么个包，老里呢软的了呀，身边的爸妈们有，就那大老呢要进来的。就呀的呀，就那老油老米呀来洗的呀，对不啦？过不老白老油老油啊，老油老呀来来洗的，俺们老油去哪里来扒了不呀？啊喽，过老油老米呀来哈的哟，因老油可能那地方你不买你多少搞呢？过地面嘛比你他那了啊，水里片就那路搞搞哩啊，不生下路搞那哩，俺们有老油老呀吧的，他们过谁个啊老地没扒过？啊，过不里边的店里呢，一些别老么子咯，现在呢那边干嘛不呀？啊，大家啊，价格比例，就那木马里的钱包的钱，那都是空了，天嘛，那都是空的，我老么包的，那都是些那老板的眼里嘛，就那安迪维特的是咯。以前啊，啊，顾客老熟悉米呀，阿么讲的有路标路呀那边，啊，有酒里吧嘞，老提有人么好的有，啊 ，MP3 啊 ，Media Fire 都包路嘛呀 ，MP3。download load 的，阿弥陀佛 ，download 虽然难耶，但现在包住住对对路也来开呀，哎，以前呢也价格比说了哩，啊，都是代表我们方面的，我出生比较早嘞，不晓得年代天大西洋就那么内皮布，啊，古村飞布的嘛，个我们都皮布，啊，现在路的飞布高比较多了，像我们飞布来个我们都皮布，飞布高到困难嘞。有酒席的，这桌席的，阿拉里边席的，就那阿伟先，他古鲁嘎下阿伟阿拉尼达骗的咯，瑞达嘎，那那烂味了，我就那那阿拉叫木吧，他就那木马里的钱出来，就那没路没呀，我边，他古他姐姐边了，我喏，就那谁啊领他干 TV 了，我说弟弟钱叫就那五千老弟也滴留下了。就那地里楼的，车一点的钱的，就那一笔的，啊，就那这车收的钱的，就那一笔的收啊，地木马里的钱叫一笔的，木马里的钱包多了，就那地价了，就那地里呢，就那一地楼压完了，那像木马里的钱呀，就那对吧？业绩多没？业绩多没？啊，都也闹啥多的嘛？就那地也是一地楼压了，他们门口边了，啊，古龙庙虽然那边呢楼楼矮呐，那么说也没楼。咱俩我真打地的钱我借了，过他几月了哩？都阿毛了没拉嘞？毛了没拉嘞？包龙拉干嘞？包龙拉干喏，地的钱里有都阿看他比借了，我真阿毛了没？阿拉我真阿故意这样的倒米咯，啊，倒数啦，啊，我数了阿毛好，我数哪样？倒数啦，故意阿来比数嘞，啊啊，地龙的话，谁阿地比的？啊，阿来比的六撇的。N T V 也多嘞，啊，就那老皮的游戏嘞，阿妈没有鱼肉，啊，古风皮肉啊，就那玩老皮家啦，啊，就那阿咩了嘞，啊，路人路线上那嘞，细的我呀，啊，先开动下先嘞，我就那地首先米的阿妈细的开动下嘞，得先搞呢，阿咩也包给了呗，是了嘞，我就那阿内家我就那，哦，贵皮肉加贵皮肉了，我们好过呢。啊，特别看下 social media， 看出来了，后边看到啊，爸妈们现在你他妈了嘛？阿拉没有，现在啊，单脚比脚的抱着的钱呢，你还是的，是了。今朝在地里些些老年买，今朝的钱呢，就今朝啊，比现在也大了的，比那买所以呢，哦，他旧的钱呢，就今朝过来拿不到我们压给的钱呢，你还是的呢。哎，阿拉没有累的嘞，偏懒来拿呗，是了嘞。阿拉讲我今朝代表阿姆塞别的，比如。
ဒီဘက်မှာလည်းကျွန်တော်လောက်ရသေးတယ်ဗျာတစ်ချိန်ဘက်ချိန်ကိုလည်းကျွန်တော်အအောင်ဆိုက်ရသေးတယ်ကျွန်တော်ဒီဘက်မှာစတူဒီယိုကိစ္စလေးကျွန်တော်လောက်ရတာရှိတယ်တစ်ချိန်ဟိုဒီဘိုင်းလေးကျွန်တော်လောက်ရတာရှိတယ်ကျွန်တော်ဒီပုံမှာရရှိရက်တီလို့ရဖို့ပေါ့နော်ရှိုးတွေဘာတွေကမရှိရတဲ့ကြောင့်မို့ကျွန်တော်တီးရေးကိုကျွန်တော်လုပ်နေရတာအမှန်မှားတီးရေးကမလုပ်ချင်တော့ဘူးအဟိုတီးရေးကပေါက်တယ်ဆိုပေမဲ့လေကိုကအများအဖြစ်ကတီးရေးကိုကြီးကြတာနည်းတယ်လေအဆိုတော်ပဲကြီးကြဆိုတော့တီးရေးကမလုပ်ချင်တော့ကိုဘာသာကိုပဲစူချင်တာကိုဘာသာကိုစူဖို့အတွက်ကိုကျွန်တော်ကဒီဘက်တစ်ဖက်တစ်လမ်းနေပြီးတီးရေးနဲ့ရှာနေရတာတွေရှိတယ်အဲ့လိုဆိုတော့ဒီဆိုရှယ်မီဒီယာရို့ကျွန်တော်အချိန်ပေးပြီးကျွန်တော်တိတ်မတုံးနိုင်အောင်အဲ့ဒါလေးတွေကြောက်ပါအခုကဗျာကျွန်တော်ဘယ်လိုခံစားရလဲဆိုတော့ကျွန်တော်ဒီပရိသတ်တွေနဲ့ဒါကျွန်တော်ကအဲ့လိုမျိုးပရိသတ်တွေကကျွန်တော်မသိတာပေါ့နော်ကျွန်တော်အတိုင်းဝိုင်းထဲမှာဆိုရင်ကျွန်တော်အတိအပေါင်းအသင်းတွေရှားထဲမှာဆိုရင်ကျွန်တော်အကုန်လုံးကချစ်ကြတယ်ခင်ကြတယ်ဗျာဒီလက်တွေ့ဘဝမှာပေါ့ဗျာကျွန်တော်ဒီလက်တွေ့ဖြတ်တန်းနေတဲ့ဘဝမှာကတော့ကျွန်တော်အဆင်ပြေတယ်ဗျာအဆင်ပြေတယ်ဆိုတော့အဲ့ဒါကြောင့်မို့လဲကျွန်တော်ဟိုဘက်ကိုတိတ်ပြီးမသွားဖြစ်တာဗာဒါပေမဲ့သွားတော့သွားရမှာပေါ့နော်ပရိသတ်တွေနဲ့အဆက်အသွယ်ဖြစ်အောင်တော့အကုန်လုံးကတော့ကျွန်တော်ပြောကြတယ်လှုပ်ပါလှုပ်ပါအခုဆိုတော့ကျွန်တော် TikTok account လေးဖွင့်လာပြီလေ TikTok တွေပါတုံးနေပြီဒါပေမဲ့ဒါပေမဲ့တချင်းတင်ပါ line ပေါ်မှာရှိရတချင်းတင်မှာကျွန်တော် line ပေါ်မှာရှိတယ်တချင်းမတင်တဲ့ချိန်တွေက line ပေါ်မှာမရှိဘူးအဲ့လိုဖြစ်နေရအခုလေဒီရက်ပိုင်းအတွင်းမှာကျွန်တော်တချင်းတစ်ပုတ်တင်မှုရှိတယ်ကျွန်တော်လည်းကိုယ်စိတ်နဲ့လွတ်လာတချင်းတစ်ပုတ်ရှိတယ်အဲ့ဒါကလည်းအခုလိုမျောတချင်းလိုပဲတုံမွားချစ်လိုက်တာတုံမွားဆိုပြီးတော့wedding တချင်းပုံစံလေးပေါ့နော်အဲ့ဒါကိုလည်းအခု Burmese traditional dress လေးနဲ့ပဲကျွန်တော်လှုပ်ထားတာလေးထွက်ဖို့ရှိသေးတယ်ပြီးွားရင်ကျွန်တော်အခုတော့ဇက်တိုက်တော့လုတ်ပြနေပြီ။ဇက်တိုက်ထွက်ပြအောင်လုပ်နေတာပေါ့နော်။ပရိသတ်နဲ့အဆက်အသွယ်မပြောင်းအောင်ကျွန်တော်ဆိုရှယ်မီဒီယာမှာသူတို့နဲ့ဒိုင်ရိုက်မတွေးနိုင်အောင်မှာကျွန်တော်တချင်းလေးတွေနဲ့သူတို့နဲ့ဆက်သွယ်မယ်ပေါ့နော်။အဲလိုမျိုးလေးကျွန်တော်တွေးတာခွေထွက်ဖို့ရှိတယ်နောက်လာတယ်မှာ။ကျွန်တော်ဟိုတိုင်းပေါ့မီနီပေါ့မီနီဆိုရင်ခုနှစ်ပုတ်လောက်ပါမယ်။ခုနှစ်ပုတ်လောက်ပါမယ်။အမှတချင်းကျွန်တော်ကြိုက်တဲ့ကျွန်တော်ခံစားမိတာလေးတွေပါမယ်။ပြီးတော့ရင်ပရိသတ်နဲ့နီးစပ်မဲ့ဟာလေးတွေကျွန်တော်ယူထည့်ထားတယ်ဟိုအတန်တေးရှာလေးတော့လှုပ်ထားပါမယ်လှုပ်ထားလုံနေတယ်ပေါ့နော်အခုပြီးတော့မှပြီးတော့မှနောက်လာတယ်မှကျွန်တော်ထွက်ချင်တယ်အဲ့လေးကိုဝေဖန်အကြံပြုပြီးအားပေးကြပါအောင်လို့လည်းပြောချင်တယ်တခါတည်း